ိုင်းပြည်နဲ့ဗလာတနာအတွက်တိုက်ပွဲဝင်နေခြင်းဒီရှင်အောင်များတို့ရဲ့ပိဿတ်မှုဒီလူတော်ကောင်းကြီးတွေရဲ့ဆရာလောင်းပါရမီရှင်သူရဲကောင်းကြီးတွေရဲ့ဘုရားလောင်းပါရမီရှင်သူတော်ကောင်းကြီးတွေရဲ့အောင်မင်းဘုရားမိုးကြိုးတွေပစ်ချတော့မှာပဲပေါကရော Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ချုပ်လိုက်ပါတယ်အခုမှတက်လာတဲ့သတင်းဒူးတွေကိုကျွန်တော်ကြေညာပေးချင်ပါတယ်เนาะအဲ့ဒါဗာလဲဆိုတော့ပထမဆုံးသတင်းတစ်ပုတ်အနေနဲ့เนาะမန်လီနဲ့မိုးကုတ်ကြားထဲမှာရောရှိတဲ့ရွာတွေပါဗောနော်တိုက်ပွဲတွေပြင်းထန်နေပါဗောနော်အဲ့တော့စစ်ပီးရှောင်တဲ့လူတွေကတော်တော်လေးကိုအခြေအနေစိုးနေတဲ့အခြေအနေဖြစ်ပါတယ်เนาะအဲ့တော့ဘယ်လိုမျိုးစစ်ပီးရှောင်လဲဆိုတော့ဗီဒီယိုဖိုင်လေးတိုးလေးတစ်ချက်တော့ကြည့်လအောင်เนาะဟုတ်ကောမန်လေးကြားထဲမှာပေါ့နော်စပီရှယ်ချစ်ပါ။ညာဘက်ကိုရင်ထွက်လိုက်ကွာ။ဒါပါခေါ်အနောက်ဘက်ခေါ်လာ။ဟာကင်မရာဘာလို့ဝါနေရအောင်။တန်းစီတယ်ပဲကားတယ်နော်။ညာဘက်ဆိုကားတန်းရှိတယ်။တဲ့မန်လေးကတော့သတိထားဖို့လိုပါပေါ့နော်။แกมาคาร์ดิจิออนเนี่ยเอาวะนะซินเยตาตลอดชีเยเนาะไม่ติดตัวไปเลยไม่ติดดิตะคู่วะเนาะคาร์ดิซิชินเยท่าเราตลอดชีရှမ်းမန်းစစ်စီရေးဆိုတဲ့အတိုင်းပေါ့နော်မန်လေးအထူးလာပဲအခြေအနေမှာရှိတယ်ဆိုတော့နော်မန်လေးရဲ့လူတွေလည်းသတိထားဖြစ်ပါတယ်နော်ဒီမှာထပ်ပြီးဟိုစစ်ရှောင်းတဲ့လူကတော်တော်များနေတယ်ပေါ့နော်မပြီးနိုင်ဘူးသူကားတဲ့အတိုင်းစီရမယ်ဟိုးဒီလောက်ရှည်သွားပြီရန်ထဲကြတော့မလားအော်ရှည်ဆိုရောက်ပြီကုန်ကားတယ်เนาะမလေးဟုတ်ပြီဒါတော့ဒီမန်လေးနဲ့မဟုတ်ကူဂျာတွေမှာတိုက်ပွဲတွေစနေပြီဆိုတော့เนาะဒီသူတွေစစ်ပေးရှောက်နေတဲ့အနေအထားလေးဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီမြန်မာပြည်ကဒီနာမည်ကြီးဘန်ခုနှစ်ခုနဲ့ပတ်သက်ပြီးတော့စကားဆအရေးယူလိုက်ပြီဆိုတဲ့သတင်းကိုတစ်ချက်တော့သွားကြည့်လိုက်အောင်เนาะပြကျင်တဲ့သတင်းတစ်ပုဒ်ကတော့မြန်မာပြည်သူတွေကြားရေဘန်းစာအသုံးများနေတဲ့ရုပ်မဘန်အရာတွေဘန် UAB ဘန်မြန်မာနိုင်ငံသားများဘန်အသေးစားနဲ့အလတ်စားလုပ်ငန်းများဖွံ့ဖြိုးရေးဘန်မြန်မာမက်ထရိုဘန်ဆောင်လို့ရေးအင်ယာဘန်ပါဝင်ဘန်ခုနှစ်ခုနဲ့တာဝန်ရှိသူတွေကိုအရေးယူမယ်လို့စစ်ကောင်စီကထုတ်ပြန်လိုက်ပါတယ်။အဲဒီပုဂ္ဂလိကဘန်ခုနှစ်ခုဟာအင်ယာချင်းငွေတွေကိုများစွာထုတ်ချေးနေတဲ့အပြင်ဘိုးဘန်တတ်မှတ်ရာဂိုင်နှုန်းထက်ကျော်လွန်ထုတ်ချေးထားတယ်လို့စစ်ကောင်စီကဆိုပါတယ်။ရုံးမဘန်ကဘိုးဘန်တတ်မှတ်ရာဂိုင်နှုန်းထက်17ရာဂိုင်နှုန်းကျော်လွန်ကအင်ယာချင်းငွေတွေကိုထုတ်ချေးထားတယ်လို့မြန်မာနိုင်ငံသားများဘန်ကလည်းဘိုးဘန်တတ်မှတ်ရာဂိုင်နှုန်းထက်8.64 ရာဂိုင်နှုန်းကျော်လွန်ထုတ်ချေးထားရလို့လည်းဆိုထားပါဗျာ။လားလို့ ARD ဘဏ်ကလည်းဘိုးဘဏ်သတ်မှတ်ရာဂိုင်နှုန်းထက် 1.66 ရာဂိုင်နှုန်းအသေးစားနဲ့အလတ်စားလုပ်ငန်းများဖွံ့ဖြိုးရေးဘဏ်ကဘိုးဘဏ်သတ်မှတ်ရာဂိုင်နှုန်းထက် 1.31 ရာဂိုင်နှုန်းကျော်လွန်ထုတ်ချေးထားတယ်လို့ UAB ဘဏ်ကလည်းဘိုးဘဏ်သတ်မှတ်ရာဂိုင်နှုန်းထက် 3.38 ရာဂိုင်နှုန်းကျော်လွန်ထုတ်ချေးပြီးမြန်မာဘက်ထရိုဘဏ်ကလည်း3.39ရာဂိုင်နှုန်းနဲ့ဆောက်လုပ်ရေးအင်ယာနဲ့အခြေခံအဆောက်အုံဖွံ့ဖြိုးရေးဘဏ်ကလည်းဘိုးဘဏ်သတ်မှတ်ရာဂိုင်နှုန်းထက် 16.34 ရာဂိုင်နှုန်းပုံမထုတ်ချေးထားတယ်လို့စစ်ကောင်စီကဆိုပါတယ်။ကဲဘဏ်ကရေးပြီနော်ခေတ်သစ်သတင်းဌာနရဲ့ပိုင်ရှင်ပါဝင်ပြည်ပအခြေစိုက်မီဒီယာတွေရဲ့ပိုင်ရှင်တွေကိုအမီးကစီးသွင်းဖို့အရေးယူနိုင်ဖို့အတွက်အကြမ်းဖက်စစ်ကောင်စီရဲ့ဝန်ကြီးဌာနဘောင်းဆောင်ကဆောင်ရွက်နေတယ်လို့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ချင်းချောက်နေပါတယ်။2022ခုနှစ်မတ်လကမင်းစီမာ DVB ခေတ်သစ်မီဒီယာမြန်မာနောင်သတင်းဌာနတွေကနိုင်ငံတော်လုံခြုံရေးတရားဝင်တွေစုမိုးရေးအများပြည်သူအေးချမ်းတရားရေးတို့ကိုထိခိုက်စေလိုလို့ဆိုပြီးမီဒီယာလုပ်ငန်းအသိမှတ်ပြုလက်မှတ်တွေကိုရုပ်သိမ်းခဲ့ပါတယ်။ ARD သတင်းဌာနကလည်း2022ခုနှစ်အောက်တိုဘာလမှာပိတ်သိမ်းအရေးယူခဲ့တယ်လို့စစ်ကောင်စီကပြောပါတယ်။အဲ့ဒီသတင်းဌာနတွေဟာလုပ်ငန်းပိတ်သိမ်းထားပြီးမှလည်းသတင်းတွေကိုဆက်လက်ဖော်ပြနေတဲ့အတွက်2022ခုနှစ်မေလမှာပြည်ထောင်စုဝန်ကြီးဌာနပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကိုဆက်လက်ပေးပို့ဆောင်ရွက်ခဲ့တယ်လို့လည်းစစ်ကောင်စီကထော်ထားပါတယ်။
ပိုင်ရှင်တွေဖြစ်ကြတဲ့ခေတ်သစ်မီဒီယာတွေပိုင်ရှင်ဦးလန်းတစ်ဇေဝေခေါ်ဦးတာလွန်ဆောင်တဲ့မေဇီမာပိုင်ရှင်ဦးစုံမြင့်နဲ့မြန်မာနောက်ပိုင်ရှင်ဦးစွေဝင်းတို့ကို2021ခုနှစ်ဧပြီလကတည်းကအမည်ပြည့်စင်ဘလက်လစ်အဖြစ်သတ်မှတ်ဆောင်ရွက်နိုင်ဖို့အတွက်လူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနကိုဆက်လက်ပေးပို့ဆောင်ရွက်ခဲ့တယ်လို့လည်းဆိုထားပါဗျ။လက်ရှိမှာလည်းအကြမ်းဖက်စစ်ကောင်စီကပြည်ပအခြေဆိုင်မီဒီယာတွေဖြစ်ကြတဲ့မြစည်းမတဲ့အရာတွေခက်တဲ့နဲ့မြန်မာနောင်းတို့ကိုအရေးယူဆောင်ရွက်နိုင်ဖို့အတွက်စစ်ကောင်စီရဲ့ဝန်ကြီးဌာနတွေဖြစ်ကြတဲ့ပြည်ထဲရေးပို့ဆောင်ရေးနဲ့ဆက်သွယ်ရေးလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနကပူးပေါင်းဆောင်ရွက်နေတယ်လို့အကြမ်းဖက်စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနကသတင်းထုတ်ပြန်ချင်းချောက်နေပါတယ်ရှင်။ကဲနော်ပီတူရီကတော့မျက်စိပိတ်နားပိတ်ပြအောင်လုပ်တာပါနော်ဒီမီဒီယာတွေရှိလို့ပီတူရီကနေ့တိုင်းသတင်းတွေတည်နေရပါနော်သူတို့သတင်းနေတာဆိုရင်တော့ကျွန်တော်တို့ဝါရဖြန့်ခံမှာမလွဲသေးပဲပါနော်ဥပမာဒီဘကိုးဆရာတော်ရဲ့ကိစ္စလိုမျိုးဆိုရင်ဒါတို့သတင်းဌာနတွေကြောင့်ပါနော်ကျွန်တော်တည်ရတာပါနော်ဘောကိုတက်ဆက်ပေးကြပါတယ်ချင်းပြည်နယ်မတူပီမြို့သိန်းတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်တပ်စီကနေတင်းဆဲရမိတဲ့လက်လက်ခရမ်းတွေကိုချင်းပြည်နောင်စစ်စင်အဖွဲ့ကဇူလိုင်လ1ရက်နေ့မှာထုတ်ပြန်ပြသလိုက်ပါတယ်မတူပီမြို့သိန်းတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီရဲ့မတူပီခြေဆိုင်တွေကခမရ304ခလရ140တို့ကနေဟောက်ဝေစာမြောက်လင်းရင်ပြည့်ဆက်တနက်လက်လက်နှစ်လက်အချားလက်လက်ကြီးလက်လက်ငယ်တွေအတူခဲရန်မိကြောင်အမြောက်များကိုချင်းညီနောင်စစ်စင်ရေး Operation CB အဖွဲ့ကတင်းဆက်ရရှိခဲ့တာလည်းဖြစ်ပါတယ်ဒါအပြင်ကြံရှိနေတဲ့လက်လက်ခရမ်းတွေကိုလည်းထပ်မံထုတ်ပြန်ကြေညာသွားမယ်လို့ချင်းညီနောင်စစ်စင်ရေး Operation CB အဖွဲ့ကအသိပေးထားပါတယ်ရှင်ဒီလင်းပြည့်လက်နဲ့နှက်လိုက်ရတာတော်တော်မိုက်တယ်နော်ဒီငှက်တွေกินလို့ရပြီပေါ့နော်အတင်းတပုတ်ကိုတက်ဆက်ပြကြပါလေမကွေးတိုင်းပေါ့မြို့နယ်ကတန်ကားတွေကအကြမ်းဖက်စစ်ကောင်စီကိုပတ်တနိကုဇနာကန်ဆောင်တပိတ်မှောက်မှုကိုဇူလိုင်လ1ရက်နေ့မှာဆက်တင်လိုက်ပြီးပြည်သူတွေနဲ့ခြိတက်ဆန္ဒပြခဲ့လို့လည်းသိရှိရပါတယ်လက်ရှိချိန်မှာအကြမ်းဖက်စစ်ကောင်စီကိုပတ်တနိကုဇနာကန်ဆောင်ထားတဲ့တန်ကားတပိတ်ကိုပူပေါင်းပါဝင်လာတဲ့မြို့နယ်14ခုထိရှိလာပြီဖြစ်နေပါတယ်။ပတ်တာနိဒုစနာကန်ဆောင်တပိတ်ကိုဇွန်လ23ရက်နေ့မှာ6မြို့နယ်ကတန်ဃာတွေကစတင်ပြုလုပ်တာဖြစ်ပြီးပခုတ်ကူမြို့နယ်၊ဒီပဲမြို့နယ်တစဲမြို့နယ်၊စလင်းကြီးမြို့နယ်၊စကိုင်းမြို့နယ်၊မုံရွာမြို့နယ်၊မြိုင်မြို့နယ်၊ဝက်လက်မြို့နယ်၊မြင်းမူအရာတော်မြို့၊ဘုဒ္ဓလင်မြို့နယ်၊မြင်းမူမြို့နယ်၊ဒဝဲမြို့နယ်နဲ့ပေါ့မြို့နယ်ကတန်ဃာတွေကပူပေါင်းပါဝင်လာတာလည်းဖြစ်ပါတယ်။ကြပ်စစ်ကောင်စီကိုပတ်တနိကုဇနာကန်ဆောင်တဲ့ပြည့်ပြုတ်လို့ရမှာစစ်ကောင်စီကိုတန်ဃာတို့ကအဆက်အဆံမပြုတ်လို့အတွက်တညတညတည်းဆုံးဖြတ်ချက်ချတာဖြစ်ပြီးဇွန်လ19ရက်နေ့မှာနိုင်ငံတော်တန်ဃာမဟာနာယကအဖွဲ့ဝင်ဝင်းနေမိတိုင်အောင်ဆရာတော်ကိုစစ်ကောင်စီကပြစ်ခတ်တပ်ဖြတ်လိုက်ပြီးရနောက်တန်ဃာတော်တွေကစစ်ကောင်စီကိုပတ်တနိကုဇနာကန်ဆောင်တဲ့ပြည့်ကိုမှောက်လာကြတာလည်းဖြစ်ပါရဲ့ရှင်။ကဲဒါလေးကတော့ပြည်တွင်းသတင်းလေးဖြစ်ပါနော်နောက်ထပ်ကျွန်တော်တို့ဒီရခိုင်မှာဘာတွေဖြစ်လဲဆိုတစ်ချက်လောက်သွားကြည့်အောင်နော်ရခိုင်သတင်းဌာနလက်ရကန်အခြေရီထုတ်လုပ်နေတဲ့ဝါဘူကြီးရွာကိုစစ်ကောင်စီကလက်နက်ကြီးတွေပစ်ခတ်ခဲ့လို့စာတင်ကြောင်းနဲ့စေးရုံတွေထိခိုက်ပျက်စီးသွားတယ်လို့သတင်းရရှိပါရယ်ဇွန်လ29ရက်နေ့နေ့လယ်ပိုင်းကစစ်တွေမျိုးပါတလိတ်တရင်ခလာရ232နဲ့အမြောက်တက်ရင်303ဇော်မတက်နဲ့ကန်းကော်ကျွမ်းတွေမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်စခန်းတွေကနေလက်နက်ကြီးတွေနဲ့အလုံး30လောက်ဝါဘူကြီးရွာဘက်ကိုပစ်ခတ်ခဲ့တယ်လို့ဒေသခံတွေကနေသိရပါရယ်ဒါအပြင်ဒရုန်းလေးစီးနဲ့လည်းဝါဘူကြီးရွာကိုလာရောက်ပစ်ခတ်ခဲ့တာကြောင့်စာတင်ကြောင်းနဲ့ဆေးရုံတွေအပြင်နေအိမ်တချို့လည်းထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့အမြင့်မဖော်လို့တဲ့ကြီးရွာသားတယောက်ကပြောဆိုပါရယ်။ဒါပေမဲ့ကံကောင်းစွာနဲ့ပဲလူထိခိုက်မှုတွေတော့မရှိခဲ့ဘူးလို့သိရပါရယ်။စစ်ကောင်စီဟာစစ်တွေမျိုးနဲ့အနီးတစ်ဝိုက်ကြီးရွာတွေကိုလက်နက်ကြီးပစ်ခတ်မှုတွေရှိနေတဲ့အပြင်စစ်တွေမျိုးကိုစစ်ကောင်စီကစီးရင်အင်အားတုံ့ပြန်နေပြီးလက်နက်ခရမ်းတွေကိုလည်းဆက်တိုက်ဖြစ်တင်မှုတွေလှုံ့ဆော်နေတယ်လို့သိရပါရယ်။လက်နက်ကြီးပြခတ်ခံရမှုကြောင့်ထိခိုက်ပျက်စီးခဲ့ရတဲ့ဝါဘူကြီးရွာဟာလူဦးရေ2600ကျော်နေထိုင်တဲ့ကြီးရွာကြီးတရားလည်းဖြစ်ပါတယ်။ရခိုင်တောင်ပိုင်းကအစုံစုံဂွာမျိုးကိုဇူလိုင်လအထဲမှာအရခတ်တတော် AA ကဝင်းရောက်တက်ခတ်ပြီးတိုင်မင်ဆိုတဲ့ကောလာဟာလာသတင်းတွေထွက်ပေါ်နေတာကြောင့်ဂွာမျိုးကိုစွန့်ခွာပြီးအေယာဝတီတိုင်းဘက်ကိုရွှေ့ပြောင်းသူတွေညပြလာနေတယ်လို့သိရပါတယ်။အခုလိုမျိုးကိုစွန့်ခွာထွက်ပြေးသွားကြသူတွေညပြလာတာကြောင့်ခနာဆိုင်ရာဝန်ထမ်းတွေကိုဂွားမျိုးကနေထွက်ခွာခွင့်မပြုတော့ဘူးလို့ဒေသခံတွေစီကနေသိရပါဗျ။ဂွားမျိုးခံတွေကအေယာဝတီတိုင်းဘက်ကိုရွှေ့ပြောင်းနေကြတာဖြစ်ပြီးမျိုးကနေထွက်ခွာသူတွေများပြားလာတော့အခုလိုမျိုးကနေဝန်ထမ်းတွေကိုထွက်ခွာခွင့်မပေးတော့ဘူးလို့ဝန်ထမ်းတယောက်ကလည်းပြောဆိုပါဗျ။ဂွားမျိုးဒေသခံတွေဟာဂွားငတိုင်းရှောင်းတောင်ကြားလမ်းကနေတဆင့်အေယာဝတီတိုင်းကိုပြောင်းရွှေ့နေကြသလိုဂွားမကြီးငိုကမ်းခြေပတ်လမ်းကနေလည်းသွားလာမှုတွေရှိနေတယ်လို့ဆိုပါဗျ။ကွာမျိုးမှာစစ်ကောင်စီရဲ့ခမာရ962နဲ့963တရင်နှင်းသာရှိပြီး
ဝင်ရောက်တိုက်ခိုက်လို့ရှိရင်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားလာနိုင်တာကြောင့်အယက်သားတွေတမကစစ်ကောင်စီတပ်အတွင်းမိသားစုဝင်တွေအနေနဲ့လည်းစိုးရိမ်မှုတွေရှိနေကြတယ်လို့သိရပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တန်ရွယ်မြို့နယ်မှာတိုက်ပွဲတွေဟာနေ့စဉ်ရက်ဆက်ဖြစ်ပွားနေပြီးတန်ရွယ်မြို့ပေါ်နဲ့အနီးနားကြီးရွာတွေကလူပေါင်းတောင်းနဲ့ရှိဟာအိုးအိမ်တွေကိုစွန့်ခွာပြီးထွက်ပြေးတင်းချောင်းနေကြရတယ်လို့သိရပါတယ်။တန်ရွယ်မြို့နယ်မှာ2,300ရှိပြီးလက်ရှိမှာတော့မြို့ပေါ်ကအိမ်တွေမှာအင်းဆောင်တယောက်စနှစ်ယောက်စလောက်ပဲကြန့်ရှိခဲ့ကအကုန်လုံးထွက်ပြေးနေကြတယ်လို့ဒေသရင်းလူမှုရေးတက်ကြွလှုပ်ရှားသူတွေကပြောဆိုကြပါတယ်။အိုးအိမ်တွေကိုစွန့်ခွာထွက်ပြေးကြသူတွေကတော့တန်ရွယ်တစ်မြို့လုံးနဲ့နေကျွာတွေဖြစ်ကြတဲ့ကင်းမော်ကျောက်စိတ်ကျောင်းတိုက်ဇာတိပြင်လက်ပံစုရွှေချောင်းပြင်ချမ်းပြင်နန်းချောင်းငပလီဒီဖြူကုန်းမာစင်မိုဟင်းပြင်စပကြီးဂေါနဲ့အနီးအနားကျွာတွေဖြစ်တယ်လို့သိရပါတယ်လက်ရှိမှာတော့အရခတက်တော်ရဲ့ထိုးစစ်ဟာတန်ရွယ်မြို့နယ်အနာကရွှေချောင်းပြင်ကြီးရွာနာအထိရောက်ရှိလာပြီးမားစင်လေးစိတ်ဇီးဖြိုကုန်းစတဲ့အနီးအနားကြီးရွာတွေမှာလည်းတိုက်ပွဲတွေဖြစ်ပွားနေတယ်လို့သိရပါတယ်ဒါကတော့ရခိုင်ပြည်တရင်လေးပဲဖြစ်ပါတယ်နော်ရခိုင်မှာတန်တော့မှလည်းနေ့တိုင်းတိုက်ပွဲတွေဖြစ်နေပါတယ်နော်ဟုတ်ပြီကျွန်တော်တို့နောက်ဆုံးမှာတော့ဒီဆရာလူမြကျော်ရဲ့ဗီဒီယိုလေးကိုသွားကြည့်လာအောင်နော်ဖြာတန်းမီးလောင်နေတဲ့အခြေအနေတွေကိုကျွန်တော်တို့ပြောကြမှာဖြစ်ပါအဲ့တော့မန္တလေးကိုစစ်ကြောင်းကြီး၄ကြောင်းနဲ့ထိုးဆင်းလာမယ်ဆိုတော့ပဒင်းတွေကိုပဲရက်ကွက်မှာတော်တော်လောင်မြိုက်နေလေရှိပါတယ်ဗျအဲ့တော့စကိုင်းဘက်ကတကြောင်းပြင်ဦးလင်ကတကြောင်းမရယာပတိန်ကြီးကတကြောင်းစစ်ကြောင်း၄ကြောင်းထိုးဆင်းလာမယ်ဆိုတော့ပဒင်းတွေထွက်ပေါ်နေတာကြောင့်မန္တလေးဘယ်လိုကောမလဲအလဲပါတိုင်းစစ်ဌာနချုပ်နေတကွာဖက်စစ်တဲ့စကွေအပေါင်းဘောမတတိုက်အပေါင်းလောင်မြိုက်လျက်ရှိနေဒီအကြောင်းတွေအပြင်ကိုပောက်ကိုရောကပုတုမာကဖော်ဆိုတဲ့အကြောင်းလေးလည်းနောက်မှာပါမှာဖြစ်ပါနော်ဒါကြောင့်မို့သူတို့စားလေးတော့တော့ရဲဘော်မိတ်ဆွေများဘောဘလူမြတ်ကျော် channel မှာတော့စစ်တိုင်းငါးတိုင်းထိုးစစ်စင်ကြလောဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်ပြောတာဖြစ်တယ်လို့ဒီဘက် LK review channel မှာတော့ကျွန်တော်နဲ့အတူကြည့်မယ်သတင်းစကားတွေလိုပဲပြောပါဘူး။ကဲစလိုက်ကြရအောင်။ဒါကတော့ဘဝရက်ကမှလောင်မြိုက်နေတဲ့စစ်စင်ရေးအခြေပြမြေပုံတစ်ခုဖြစ်နေ။ညောင်များအခုမရေရမှာခဏနေပါဦး။မင်းကလည်းတော်တော်ပြောချင်တယ်။အရန်ပြောချင်နေဟိုပါလေ။အလူကမတ်တက်သွားအောင်။ဆိုတော့ဒါတော့ဟိုပေါ့နော်။ဒီမန္တလေးကိုထိုးဆင်းလာမယ်စစ်တိုင်းစစ်ကြောင်းကြီး၄ကြောင်းကိုအခြေပြထားတဲ့ဘဝရက်ကွက်မှာလောင်မြိုက်နေတဲ့ဗီဒီယိုဟာတပ်ပုံဖြစ်ပါเนาะအဲ့တော့လူကြီးမင်းတို့ကရောဒီ၄ကြောင်းလုံးမန္တလေးကိုဝင်လာနိုင်သလားဘယ်စစ်ကြောင်းတွေကမန္တလေးကိုထိုးဆင်းလာနိုင်လဲဆိုတော့မှတ်ချက်လေးတွေပြုခဲ့ပါအောင်အဲ့လိုဖြစ်နေတဲ့အကပေါ့ကူတော်ကညီတော်များအခုမရေရမှာစစ်တိုက်နေချင်းဒီမရေရမှာတိုင်းပြည်နဲ့ပြည်သူ့နာအတွက်တိုက်ပွဲဝင်နေခြင်းဒီညီတော်များတို့ရဲ့ပြစ်ဆက်မှုဒီလူတော်ကောင်းကြီးတွေရဲ့ဆရာလောင်းပါရမီရှင်သူရဲကောင်းကြီးတွေရဲ့ဘုရားလောင်းပါရမီရှင်သူတော်ကောင်းကြီးတွေရဲ့အောင်မလို့ဘုရားမိုးကြိုးတွေပြစ်ချတော့မှာပဲပေါ့ကရောလမ်းစဉ်ကိုတိုက်နေခြင်းဖြစ်ပါတယ်မရရားကိုကာကွယ်နေခြင်းဒီမရယာကိုတိုက်နေခြင်းဒီမန္တလေးကိုကာကွယ်နေရဖြစ်ပါတယ်ဟုတ်လားမရယာကိုကာကွယ်နေမရယာမှာဒီနေ့213ယောက်တရတကုံသွားတင်ပေးလိုက်အောင်ပေါက်ကုန်တော့ရှင်းလားမန္တလေးကိုတိုက်နေရဖြစ်ပါတယ်ညီဥပမာမရယာချိုးပေါက်သွားလို့ရှိရင်မန္တလေးဆိုတာလဲဝင်လာမှာနေကြပါပဲမြေကြီးကိုလက်နဲ့ရိုက်ရင်လွဲခြင်းလွဲမယ်ကျင်းကြီးပဲဝင်လာမှာဖြစ်ပါတယ်။ငါညီတို့ပိဆက်နေရတာတည်တယ်။ငါညီတို့ဒီလာကလည်းမရဘူး။တခါတလေအကောင်းတော်အပြောမခံဘူး။တချို့စိတ်ဓာတ်ပိုင်းဆိုင်ရာနော်ကြာရင်ပြန်လာတဲ့ညီငယ်ပြည်သူစစ်တချို့ရှိတယ်။အာလကံမမရဘဲနဲ့ပိဆက်နေတဲ့ပါရမီရှင်သူရဲကောင်းတွေဆိုတာလည်းတည်ပါတယ်။ငါညီတို့ရဲ့ခံစားချက်ကိုနားလဲပါတယ်။တခါတလေကျတော့ခံစားချက်တိုင်းကိုခြေစမ်းမတင်နဲ့ဦးစဲလဲဦးစဲအနေထားနဲ့အေးစစ်စစ်တင်ကန်းခေါင်းမှုချုပ်ပြီးမှအိတ်လို့ရတယ်အေးစစ်စစ်နေလို့ရတယ်ဒါဦးစဲတို့မနေရဆိုလဲဦးစဲရဲ့လေဘယ်ပိတ်ခတ်ရတယ်အချို့စနိုက်ပါမိတယ်
ဆေးရုံတင်ထားရတယ်စနိုက်ပါဆိုတပည့်တယောက်ဆိုခုနှစ်ချက်လောက်ပြီးတယ်ဟုတ်လားလမောပေါင်းချီစလုံးဘာမှမစနိုက်တာစနိုက်ပါအဲ့ခုနှစ်ချက်အဲ့လက်ရည်ဒါတာဝရှိပုဂ္ဂိုလ်များပြောချင်ပါတယ်ဒီတရက်နေရက်တွန်းလေးရက်တွေမှာမရေရာကိုခင်ဗျားတို့ထိထိရောက်ရောက်မချဘူးထိထိရောက်ရောက်မလုပ်ဘူးအကျန်းဖက်တင်ရှိတဲ့နေရာထိထိရောက်ရောက်မချေမုံမတုတ်ပြမှုဆိုရင်မကြခင်မန္တလေးကိုသူတို့တကားလာခေါ်လိုက်မယ်မန္တလေးရဲ့မင်္ဂလာပါမန္တလေးကိုတကားခေါက်မှာမဟုတ်ဘူးနမ်းမြို့မန္တလေးကျုံးပတ်လေမှာငါတို့စစ်စင်တာကဲမန္တလေးနမ်းမြို့ကိုငါတို့သိမ့်ပိုက်မှာဖြစ်တကားခောက်ရုံနဲ့အစ်င့်မဟုတ်ဘူးပေါက်ကရုံးဒီနေ့ကြားလိုက်သေးလားပေါက်ကရုံးကြီးပေါင်းမြို့နယ်မှာလေတန်ဃာတွေတပိတ်မောက်ကန်ဆောင်ကြပြီပေါက်ကရုံးခမရရောဝင်နေမိတော့ဆရာတော်ဖရာကြီးကိုစစ်တပ်ကတနက်နေ့ပြစ်တတ်တာလीတပိတ်မမောက်ဘူးလားဟမ်ပေါက်ကရုံးပေါက်ကရုံးကြီးဆိုတော့ကဗျာဒီဒီအရေးချုံပေါ့ဗျာနော်အရေးချုံလေးလူတက်ဖို့အားပေးနေတဲ့ပါရာစီကအခါခါကြပြီးပြည်သူလူလူရဲ့စွန်းကိုလိန်သားနေတဲ့တန်ဃာလူတန်ဃာရောင်မျိုးကိုတော့ကျွန်တော်တို့ဒီတော်လန်ရေးမှာပါတခါတည်းရှင်လင်းအဲဘယ်လိုခေါ်မလဲအမြင့်ဖြတ်ကနော်စစ်တပ်နဲ့အတူအမြင့်ဖြတ်ရတဲ့မှာဒီကောင်လေးဒီကောင်မတွေလည်းပါပါဒီလူတွေလည်းပါပါလေနော်ရိုင်းသွားလာပြီ sorry ပါဒီနေ့နောက်ဆုံးကြားကြည့်ရတယ်ရှမ်းမြောက်ကစီချင်နေနဲ့ဟာရခိုင်ပြည်နယ်ဘက်ကဒီနေ့ကိုမျှဝေပေးကြပါတယ်ဒီနေ့ကတရက်8,020လေးဖြစ်ပါတယ်ရှမ်းမြောက်စီချင်နေနဲ့ပတ်သက်လို့ TNL ဒီနေ့လာရေးဖွဲ့ထုတ်ပြန်ကြမှာညာ7နာရီဝင်းကျင်မှာမနေ့ကညာ7နာရီဝင်းကျင်မှာစက်ကောင်တွေကနေပြီးဂျပန်ပြည်နယ်ပေါင်900ဘုံကြီးကျဲခဲ့လို့ကြောင်မဲမြို့မှာနေအိမ်ဒေသခံနေအိမ်20မိလောင်မျက်စိဆုံးဆုံးခဲ့ပါတယ်။ဒါရနော်ပုရုမဖော်ပြီးနော်ပုရုမဖော်ပြီးပေါင်ကရုံးကအော်တယ်ပုရုမကဖော်တယ်။သူတို့တွေဟန်ချက်ညီလိုက်ပုံများသူတို့တွေကပေးစားလိုက်ရင်ကောင်းမလားဟိုဘကလည်းအမျိုးဘာသာသာသနာဟောသူကလည်းအမျိုးဘာသာသာသနာဟိုကလည်းစံဃာတိမခံဘူးဆိုရင်ဝိနိမိတအောင်ဆရာတော်ဘုရားကြီးကိုစစ်တက်ကပြစ်တက်လိုက်တာအတန်မှမထွက်နိုင်ဘူးပြောစရာနော်မနေ့တဲ့ဆယ်နာရီခွဲဝင်းကျင်တော့ကလေဒီတောင်မဲမြို့နော်မြို့နယ်ကလူနေရက်ွက်တွေကိုလက်နဲ့ကြီးကြီးပြစ်တက်ပြစ်ခတ်လို့အစီဆိုင်ပုံတက်စီဆိုင်ပုံမှာဘုံကြောက်ပောက်ွက်ပြီးတော့မိလာမှုဖြစ်ပါခဲ့ပါတယ်တဲ့နောင်ချိုမြို့နယ်မှာလည်းနောင်ချိုမြို့နယ်မိသက်ယုံအနီးဝင်းကျင်ကိုစစ်တက်ကပေါင်900ဘုံကျဲတဲ့အတွက်ဒေသခံပြည်သူတွေရဲ့နေအိမ်ရှစ်အိမ်ထက်မနည်းမိလာအောင်ပျက်စီးဆုံးရှုံးခဲ့ပါတယ်သူတို့တော့ပြန်ကြမှာ TNL ဘယ်နှစ်ယောက်တည်သွားပါတယ်ဘယ်နှစ်ယောက်ဟိုအလောင်းရှာမတွေ့ပဲပျောက်ဆုံးနေပါတယ်PT ရဲ့ဘယ်နှစ်ယောက်ခြေပြက်လက်ပြက်ဖြစ်သွားပါတယ်ဆိုရယ်စည်ရင်းကိုဖုံးကွယ်ပြီးတော့ဒေတာခန့်နေနေဘယ်နှစ်ယောက်ဘယ်နှလုံးမီးလောင်ဆုံးဆုံးသွားတယ်အရက်သားပြည်သူဘယ်နှစ်ယောက်တည်သွားတယ်အရက်သားကိုရှေ့တန်းတင်လာတယ်စေဖမ်းမယ်ကြားဖမ်းမယ်ပြောပြီးတော့တကယ်တမ်းလက်တွေ့စည်ရအနိဋ္ဌာယုံမြင်ဝင်နေကြုံလာတဲ့အခါမှာပြည်သူကိုညနာမှုတရားပြည်သူကိုဦးစားပေးကြောင်းနဲ့ပြောလာတဲ့အခါမှာဒီဒီနီလာရုပ်ဖွဲ့ရဲ့ရည်ရွယ်ချက်လုံးဆောင်ချက်သူတို့ပြောနေတယ်ဟိုမျိုးကိုသိမ့်မယ်ဒီမျိုးကိုသိမ့်မယ်ဆိုတာစစ်စစ်ရင်းရတာဘယ်လိုအနေထားရှိလဲဆိုတာကိုတော့ကျွန်မရဲ့အမျိုးကြီးအနာတူငါကပဲအဖြေပေးခဲ့ကြပါရှင်ကဲဘုရမောင်ပြောပြလိုက်ကြပါဦးဖစစ်တာကောင်ဒီဘယ်နှစ်ယောက်မက်ဆီငိုက်သွားပြီးမုတ်ဆိုးမဘတ်တလောင်းဖြစ်လဲဆိုတာလေးအဲ့ဒီမုတ်ဆိုးမဖြစ်တဲ့အတိတ်ကပြဿနာမရှိသေးဘူးစစ်ပွဲမှာမသာပေါ်တော့တာပြဿနာမရှိပေမဲ့အဲ့ဒီမသာပေါ်တာတောင်လေးဘာဖြစ်လဲသိလားကြံခဲ့တဲ့ဇနီးမယားကိုအတိမပေးဘဲနဲ့ဂလက်ဂျူရိတ်အာမဂန်ဂျေးတက်ပြစ်ပဲဘာခေါ်လဲတက်ပြောက်ပါဘာသူတို့စစ်တပ်ရဲ့ရပိုင်ခွင့်နေကြာနော်အဲ့ဒါတွေမပေးဘူးစရင်ဖြောက်ထားတာလိန်လာတာအဲ့ကောင်ခချင်းဟုတ်တယ်တေပေးလိုက်ရတာတေပေးရတာမတန်လိုက်တာကွာမင်းအောင်လိုက်အတွက်နော်အဲ့တော့ TNL တက်တော်နဲ့ MNDA MDY PDF တို့တန်ဒီနေရာကနေလူမြတ်ကျော်ကမေတ္တာရက်ခံလူတာကကြာဆုံးသွားတဲ့စခဓာတ်ဘော်ရီများကိုဓာတ်ပုံရိုက်ပေါ်ပြရတာခက်ခဲတဲ့ဖုံးပတ်တီကုန်ပါလေသူတို့မှကတ်တယ်ဒီပြီးတော့စစ်သားမှတ်တမ်းဝင်ကတ်တို့ဘာဆွဲကြိုးတို့ဘာလို့နာမည်တွေပါလဲဗျာ
အဲ့ဒီဟာတွေကိုအားလုံးသိမ့်ယူပြီးတော့ဓာတ်ပုံနေတကွစာမျက်နှာပေါ်တင်ပေးပါဒါမှသာသိသွားတဲ့ကောင်တွေရဲ့ဇနီးမယားသားသမီးမိသားစုတွေဟာစစ်တပ်ရဲ့အကျိုးခံစား권ကိုရမှာဖြစ်ပါတယ်မဟုတ်ရင်ဆက်ရင်းဖြောက်ပြီးတော့ထပ်ပါသေးတာတော့ထပ်ခိုးသေးတဲ့ဖက်စစ်တပ်ကိုဖက်စစ်တပ်ဗျရှင်းပါလေနော်အဲ့တော့မန္တလေးကတော့အလေပိုင်းစစ်ထာနောက်ကျတော့ဖင်ချင်းနေလို့ဖင်ချင်းလို့နေပါအလေပိုင်းစစ်ဌာနချုပ်ရမခဆိုတဲ့အရှိမြောက်တိုင်းစစ်ဌာနချုပ်လာရှုတပလေခွတ်ချက်ခွတ်ချက်မိတာပြီးပြီနော်နောက်ထပ်တစ်ခါအန်းစစ်ဌာနချုပ်ဆိုတဲ့နာပတာအနောက်ပိုင်းတိုင်း easy တော်ဟင်းတောင်ပြွာရသွားပြီအနောက်ပိုင်းနဲ့စစ်ဌာနချုပ်တော့အေးတာဝန်ထားလိုက်စစ်ဌာနချုပ်၃ခုရှိသွားပြီနောက်ထပ်ရမော်လမြိုင်ရတာခရှေးတောင်တိုင်းစစ်မကြတော့အဲ့တော့တိုင်းစစ်ဌာနချုပ်တွေကိုစစ်ဆင်ပြီးတော့တိုင်းစစ်ဌာနချုပ်တွေထိုးစစ်ဝင်လာမဲ့အချိန်ကိုမကြခင်ရောက်ရှိတော့မှာဖြစ်ပြီးတိုင်းစစ်ဌာနချုပ်တွေကိုကြိုက်မလာစစ်ရှုံးပြီဆိုတဲ့အကြောင်းကျွန်တော်တို့အောင်ဝဲရပြီဆိုတဲ့အကြောင်းထပ်လောင်းပြောကြရင်အောင်မွေးရတဲ့ဖေးတောင်းရင်းရောတိတော့ပါပဲအားလုံးကိုကျေးဇူးတင်ဟုတ်ကဲ့ဒါကတော့ဆရာလေးမြေကျော်ရဲ့ reaction view လေးဖြစ်ပါတယ်နော်ဟုတ်ကဲ့ဒီနေ့လည်းခင်သတင်းတွေကတော့တော်တော်လေးကိုစုပ်ပါတယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပြတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာညနေပိုင်းကျရင်လည်းကျွန်တော်နောက်ထပ် video တစ်ပုဒ်နဲ့ပြန်ပြီးတွေ့ကြမှာနော်